အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့သင်တန်းသားတွေကိုဆရာသင်ပြပေးမယ့်အကြောင်းအရာကတော့ Microbit ကို LCD နဲ့ချိတ်ဆက်ပြီးတော့ LCD ပေါ်မှာစာတန်းလေးတွေရေးတာဖြစ်ပါတယ်စာတို့သုံးမဲ့ LCD လေးက 1602 ပါအလျားလိုက်16ခုပါတယ်အတန်း2တန်းပါတယ်ဒါကြောင့်1602 1602 1602အမျိုးမျိုးခေါ်လို့ရပါတယ်သူ့ကိုI2C လို့ခေါ်တဲ့ဒီပင်လေးတွေနဲ့ချိတ်ဆက်ရတာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်လိုက်ရအောင်သူ့ကိုချိတ်ဆက်ဖို့အတွက်ဆိုလို့ရှိရင်ကျိုးလေးချောင်းလိုပါတယ်ဒီမှာဆိုလို့ရှိရင်သူ့ရဲ့ရှီးရနေပြီးတော့I2C ကိုဒီမှာဒီ I လေးနှစ်ခုနဲ့ C သင်္ကေတလေးနဲ့ပြထားပါတယ်အဲ့တော့ I2C ကျိုးလေးချောင်းဒီမှာထွက်လာပါတယ် I2C ကျိုးတွေကတော့ ground ရယ် voltage ရယ်နောက်ပြီးတော့ဒီမှာပင်နှချောင်းကတော့19နဲ့20ပင်နှချောင်းဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် LCD ရဲ့အနောက်ဘက်ခြမ်းမှာသူ့ရဲ့ I2C module လေးမှာ ground ရယ် VCC ရယ် SDA ရယ် SCL ရယ်ဆိုပြီးတော့ဒီ၄ခုပါပါတယ်အဲ့ဒီ၄ခုနဲ့ရှီးမှာရှိတဲ့ဒီ၄ခုနဲ့ချိတ်ပေးရမှာဖြစ်ပါတယ်အဲ့ဒါဘာတွေလဲဆိုတာရှင်းပြပေးပါမယ် ground ကတော့ ground ပါပဲ VCC ကတော့ 5V ဖြစ်ပါတယ်အဲ့တော့ဒီ power နဲ့ ground ကတော့ electronic ပစ္စည်းတိုင်းကိုပေးရမယ့်အရာတွေပဲဖြစ်ပါတယ်ဒါကြောင့် power နဲ့ ground မထူးဆန်းပါဘူးဒီမှာ data သွားတဲ့ကျိုးနှချောင်းရှိပါတယ်အဲ့တော့ data ကဘာဖြစ်လို့ကျိုးနှချောင်းအောင်လိုတာလဲတစ်ချောင်းနဲ့မရဘူးလား I2C မှာပထမတစ်ချောင်းက data သွားဖို့အတွက်အသုံးပြုပါတယ်ဒီ module မှာ SDA ဆိုတာဒါ data သွားတဲ့ကျိုးပါဒီခရင်အောင်ကျိုးလေးက data သွားတဲ့ကျိုးပါ data သွားတဲ့ကျိုးကိုဒီဘက်ကဒီဘုတ်ရဲ့ပင်နံပါတ်20နဲ့ချိန်ရမှာဖြစ်ပါတယ်နောက်တစ်ခုက SCL ပါ CL ဆိုတာ clock ကိုပြောတာဖြစ်ပါတယ် clock ကျိုးကတော့ဒီရောင်လေးနဲ့ပြထားပြီးတော့ပင်နံပါတ်19နဲ့ချိန်ရမှာဖြစ်ပါတယ်ကျိုးချိန်ရမှာအစင်တိုင်းမဟုတ်ပါဘူးအတွင်းကကျိုးကအပြင်အစွန်ဆုံးပင်20နဲ့လာချိန်ပြီးတော့အစွန်ဆုံးဒီဘက်ကပင်လေးကအတွင်းထဲကပင်နံပါတ်19နဲ့ချိန်ရမှာဖြစ်ပါတယ်ကျိုးချိန်တာမှားလိမ့်မှားတာရှိပါတယ်သေချာကြည့်ပါအဲ့လိုချိန်လိုက်ပြီးွားနဲ့ program ရေးဖို့ပြကြရအောင်အဲ့တော့ program ရေးဖို့ဆိုရင်ဒီတိုင်းတန်းရေးလို့မရပါဘူးသူ့ original မှာဒီ LCD အတွက်မပါပါဘူး LCD အတွက်အလုပ်လုပ်နိုင်ဖို့အတွက်ဆိုလို့ရှိရင် extension တွေကိုသွားရပါမယ် extension ထဲမှာ LCD အတွက်ထပ်ထည့်ပေးရပါမယ်ဆရာတို့ကြည့်ရအောင်အဲ့တော့ဒီမှာဆိုလို့ရှိရင် LCD project လေးစပါမယ်21 17 39 32 project စတာနဲ့ extension တွေကိုတန်းသွားလိုက်ပါ advanced တွေက extension တွေကိုတန်းသွားလိုက်ပါအဲ့ဒီမှာရိုးရိုးလေးပဲ LCD ဆိုပြီးတော့ရိုက်ထည့်ပြီးတော့ extension လေးကိုရှာပါ1602အတွက်ဒီမှာ I2C LCD လေးတွေ့ပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်သူ့ကိုထည့်လိုက်ပြီဆိုတာနဲ့ I2C 1602အတွက်ဘလောက်တုံးလေးတွေပေါ်လာပါလိမ့်မယ်ဟောဒီမှာ I2C LCD 1602အတွက်ဘလောက်တုံးတွေပေါ်လာပါပြီပထမဆုံး LCD ကိုသုံးမယ်ဆိုရင် I2C address ကို initialize စလုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီလို initialize လုပ်ပေးမှသာလျှင်ဒီ Microbit ကနေပြီးတော့ LCD ကိုသိသွားမှာဖြစ်ပါတယ်အဲ့လိုပြုလုပ်ဖို့အတွက်ဆိုလို့ရှိရင်သူတို့နှစ်ခုမှာ I2C address လေးတွေရှိပါတယ်အဲ့တော့ hexadecimal တန်ဖိုး27နဲ့ hexadecimal တန်ဖိုး 3F ဆိုတာဖြစ်ပါတယ်အဲ့ဒါကတော့ I2C chip အမျိုးအစားပေါ်မှာမူတည်ပြီးတော့ကွာသွားမှာဖြစ်ပါတယ်အဲ့တော့လောလောဆယ်မသိလို့ရှိရင်စမ်းထည့်ကြည့်လိုက်ပါအဲ့တော့ hexadecimal တန်ဖိုး27ဟာ integer တန်ဖိုး39ဖြစ်ပါတယ်
ဒီမှာတော့ကျွန်တော်သုံးတဲ့အမျိုးအစားက hazard decimal တန်ဖိုး27ဖြစ်တဲ့အတွက်ကြောင့်39ကိုသုံးပါမယ်အဲ့ဒီလိုမျိုး hazard decimal ကနေပြီးတော့ integer ပြောင်းတာတွေကိုလည်းပြီးလို့ရှိရင်သင်ပေးဦးမှာဖြစ်ပါတယ်နောက်အမျိုးအစားတစ်ခုကတော့ hazard decimal တန်ဖိုး 3f ပါတကယ်လို့ 3f ဖြစ်ခဲ့ရင်ဆိုရင်တော့ဒီမှာထည့်ရမယ့်တန်ဖိုးက63ဖြစ်ပါမယ်အဲ့တော့လောဆယ်အဲ့နှစ်ခုကိုစမ်းကြည့်ပါ39နဲ့မရရင်63ကိုထည့်ကြည့်ပါဒါဆိုရင် LCD ကိုစသုံးဖို့အဆင်သင့်ဖြစ်သွားပါပြီ LCD ပေါ်မှာစာတန်းလေးတွေရေးကြည့်အောင်အဲ့တော့ LCD မှာဘာတွေရှိလဲဆိုတော့ function တွေထဲမှာစာလုံးရေးတဲ့စာကြောင်းရေးတဲ့ function ရှိပါတယ်အဲ့ဒီစာကြောင်းရေးတဲ့ function က 0.0 ဆိုတာဒီတန်ဖိုးကထုံးစံတိုင်းပဲအပေါ်ဘယ်ဘက်ထောင်လေးက 0.0 ပါအဲ့အပေါ်ဘယ်ဘက်ထောင်လေးကနေစရေးမယ်ဆိုလို့ရှိရင်ဒီလိုရေးရမှာဖြစ်ပါတယ်နောက်စာကြောင်းတစ်ခုကိုအောက်အကြောင်းမှာရေးပါမယ်ဒါဆိုရင် y တန်ဖိုးကအောက်ရောက်လာရင်များလာပါလိမ့်မယ်ဒုတိယအကြောင်းမှာတော့ထားပါတော့ green hacker ဆိုပြီးတော့ရေးလိုက်ပါမယ်လောလောဆယ်ဒါလေးတွေပေါ်အောင်အရင်စမ်းကြည့်ပါမယ်အဲ့တော့ simulator ထဲမှာတော့ဒီလိုမပေါ်နိုင်ပါဘူးတကယ်ကုတ်ရေးထည့်ပြီးမှသာလျှင်ပေါ်နိုင်မှာဖြစ်ပါတယ်ဒါဆိုရင်တကယ်ကုတ်ရေးပြီးတော့စမ်းရပါတော့မယ်ကဲကြည့်လိုက်ရအောင်အခုပထမဆုံး program အဟောင်းဝင်နေတဲ့ဒီ microbit ထဲကို program အသစ်ရေးထည့်လိုက်ပါမယ်ဖဲလုပ်ထားပြီးသားဆိုတော့တခါတည်းတန်းပြီးတော့ဝင်သွားပါလိမ့်မယ်အဲ့တော့ program ဝင်သွားပါပြီအခု microbit နဲ့မချိတ်ခင်မှာ LCD နဲ့ရှိနဲ့အရင်ချိတ်ပါမယ်အဲ့တော့ကြည့်အောင်အဲ့တော့ပင်လေးတွေကိုအနီးကပ်ကြည့်အောင်အဲ့မှာပင်လေးလေးပင်ပါတာကိုတွေ့ရမှာဖြစ်ပါလိမ့်မယ်ဒီ I2C ဆိုပြီးပြထားတဲ့နေရာမှာပါပင်လေးပင်ရှိပါတယ်အဲ့တော့ဒီဘက်အစောဆုံးက ground ပင်ဖြစ်ပြီးတော့ဒီဘက်ဆိုတော့ ground ပင်ဖြစ်ပြီးတော့ဒီဘက်ဆိုတော့ ground ပင်ဖြစ်မယ်ပင်လေးတွေကိုပြန်ရှင်းပြပါမယ်ပင်လေးချောင်းရှိပါတယ်အဲ့ပင်လေးချောင်းမှာ I2C လို့ရေးထားတဲ့ကပင်လေးချောင်းမှာဆိုလို့ရှိရင်ဘယ်ဘက်ဆိုတော့ ground ဖြစ်ပါတယ်ဒီပင်လေးဘယ်ဘက်ဆိုတော့ပင်လေး ground ပါ video လို့ရေးထားတာ power ပေးရမယ် power ပေးတဲ့ပင်လေးဖြစ်ပါတယ်နောက်ဒီအပင်ကတော့ပင်နံပါတ်19နဲ့ပင်နံပါတ်20ဖြစ်ပါတယ်ပင်နံပါတ်19ကတော့ cloud data ဝင်ပေးရမှာဖြစ်ပြီးတော့ပင်နံပါတ်20ကတော့ဒီစာရေးသားမဲ့ data တွေလာမဲ့ပင်ဖြစ်ပါတယ် LCD ကိုလည်းကြည့်လိုက်အောင် LCD မှာကြတော့ပင်လေးချောင်းကသူနဲ့နည်းနည်းလေးကွဲနေပါတယ်အဲ့တော့ဒီဘက်ဆုံးဆုံးက ground ပြီးရင် power ကျွေးရမယ်ပင်လာပါလိမ့်မယ်ပြီးသွားလို့ရှိရင် data ပင်လာပြီးတော့နောက်ဆုံးမှာ clock ပင်လာပါလိမ့်မယ်နောက် LCD မှာဒီမှာခလုတ်ကလေးရှိပါတယ်ဒီခလုတ်ကလေးကိုလှည့်ပေးခြင်းအပြင်အလင်းမိန်ကိုချိန်လို့ရပါတယ်ဒီခလုတ်ကလေးကိုမလှည့်မိလို့ရှိရင်အလင်းမိန်ဖြော့နေပြီးတော့အလင်းရောင်အားနေတဲ့အတွက်ကြောင့်စာတန်းတွေကိုမမြင်ရတာမျိုးဖြစ်တတ်ပါတယ်အနောက်ခံအလင်းမှောင်ကိုချိန်ပေးရတာဖြစ်ပါတယ်အခုစူးစမ်းချိန်ကြည့်အောင်အဲ့တော့ LCD ရဲ့ ground ပင်ကိုအနက်ရောင်နဲ့ချိန်ပါမယ် standard အတိုင်းအနက်ရောင်ကိုသုံးပါမယ် power ကိုအနီရောင်ကိုသုံးပါမယ်ဒီနှစ်ပင်ကိုအရင်စိုက်ထားလိုက်ပါမယ်အဲ့တော့ power နဲ့ ground ကတော့ဘယ်မှာစိုက်လို့ရပါတယ်ပေါ်ပါတယ်ဒါပေမဲ့သူ့ရဲ့ I2C ပို့ပါပဲစိုက်လိုက်ပါကျန်တဲ့နှစ်ပင်ကတော့
clock signal အတွက်ကိုအဖြူရောင်ကိုသုံးလိုက်ပါမယ် clock ကစကူးနဲ့ချိတ်ရမှာဖြစ်တဲ့အတွက်ကြောင့်စကူးကိုကြိုချိတ်ထားလိုက်ပါမယ်ပေးနံပါတ်စကူးကိုချိတ်ထားလိုက်ပါမယ် data ကိုတော့အစိမ်းရောင်နဲ့ပို့ပါမယ်အဲ data ကိုတော့အစွန်းဆုံးပေး20နဲ့ချိတ်လိုက်ပါမယ်ဒီမှာကျတော့ပြောင်းပြန်ပါ data ကအရင်လာတာဖြစ်တဲ့အတွက်ကြောင့်အစိမ်းကြိုးကိုဒီဘက်မှာအရင်ထိုးရမှာဖြစ်ပါတယ်ဟိုဘက်မှာတော့အစိမ်းကြိုးအစွန်မှာထိုးထားတာဖြစ်ပါတယ်အခုအဖြူကြိုးကိုအစွန်မှာထိုးပါမယ်ဟိုဘက်မှာတော့အဖြူကြိုးကအလယ်မှာထိုးထားတာဖြစ်ပါတယ်အဲ့တော့ဒီ pin sequence မှာဆိုလို့ရှိရင် data နဲ့ clock က closing သွားတာဖြစ်ပါတယ်ဒါလေးမှတ်ထားလိုက်မမှားတော့ပါဘူးအခုရှိကို power on ပါမယ်အဲ့တော့ကျွန်တော်ဆိုင်းနေမှားတာရှိကိုပြောင်းပြန်ထိုးမိတာပါတခါလေးမှားပြီးတော့ပြောင်းပြန်ထိုးမိတတ်ပါတယ်LED ကိုအပေါ်မှာထားတဲ့ပုံစံမျိုးနဲ့ထိုးရမှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီမှာ LCD လေးမှာစာတန်းပုံကိုစောင့်ကြည့်လို့ရပါပြီ power ပေးဖို့ပဲကြံပါတော့တယ် power ကိုရှိဘက်ကနေပေးပါမယ်အခုဆိုရင်စာတန်းကပေါ်ချင်တာပေါ်နေတာကိုတွေ့ရပါလိမ့်မယ်ဖြစ်နိုင်တာကတော့ power မလုံလောက်လို့ဖြစ်နိုင်ပါတယ်ဒါကြောင့် USB ကနေမပေးတော့ပါဘူးသူ့ကို battery pack လေးနဲ့ power ပေးပါမယ်ရှိမှပါတဲ့ battery pack လေးနဲ့ power ကောင်းတယ်ဒီမှာသူ့ကို jumper လေးကိုထိုးပြီးတော့ဒီ plug လေးကိုထိုးပြီးတော့ power ပေးပါမယ်အခုဆိုရင်တော့စာလုံးမှန်သွားတော့တွေ့ရပါလိမ့်မယ်အရေးကြီးတဲ့ချက်တစ်ခုကတော့ဒီ device တွေက power မမှန်လို့ရှိရင်အလုံးမလုပ်ပါဘူးရိုးရိုးတန်မှန် LED လေးတွေကလွဲလို့ရှိရင် power မမှန်တဲ့ခါကျရင်အလုံးမလုပ်ကြပါဘူးအဲ့တော့ဒီမှာစာတန်းလေးကမှိန်နေတော့မြင်ချင်းမှမြင်ရပါလိမ့်မယ်ကင်မရာရဲ့အားနဲ့ကြောင့်ပါဒါပေမဲ့ဒီမှာကျွန်တော်တို့ရေးခဲ့တဲ့အတိုင်းပဲအပေါ်မှာ hello နဲ့အောက်မှာ green hacker ဆိုတဲ့စာတန်းလေးတွေပေါ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါအယူရှင်းဆုံးစမ်းသပ်တာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာတွေကိုဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်